ိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်နေတဲ့ပွဲအခမ်းအနားတွေကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ကွဲကျယ်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပရိသတ်များကိုရိုက်ကူးတင်ဆက်ပေးသွားမှာကတော့တော်ဝင်ဂါရန်ဟိုတယ်မှာ Local Resort Center LRC ကနေပြီးတော့ကြီးမှုကျင်းပပြုလုပ်တဲ့တိတိတနာစာရန်ဝင်းငှပွဲအခမ်းအနားနဲ့အတူတကဆွေးနွေးပွဲအခမ်းအနားကိုပရိသတ်များကြည့်ရှုပြီးဘူးတူတာများရရှိနိုင်စေဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာ Local Resource Center LRC ကနေကျင်းပပြုလုပ်တဲ့သုတေသနစာတမ်းဝင်ငှခြင်းအခမ်းအနားနဲ့အတူတကွပူးပေါင်းတည်ပေးဆွေးနွေးပွဲအခမ်းအနားကိုတော့ပြည်လမ်းမပေါ်မှာရှိတဲ့တော်ဝင်ဂါဒန်ဟိုတယ်မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာအခမ်းအနားကို LRC မှတာဝန်ရှိလူချင်းမင်းများသက်ဆိုင်ရာပြည်နယ်များမှဖိတ်ကြားထားသောဧည့်သည်တော်များစုံညီစွာတက်ရောက်ခဲ့ကြပါတယ်ရှိဦးစွာအခမ်းအနားဖွင့်လှစ်ကြောင်းကြေညာပြီးတဲ့နောက်မှာတော့ Local Resource Center မှ Director ဦးညင်ညီအောင်ကအဖွင့်အမှားစကားပြောကြားခဲ့ပါတယ်ဒီနေ့ပွဲအခမ်းအနားကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်များနဲ့ရှေ့ဆက်လှုပ်ဆောင်သွားမယ့်အစီအစဉ်များကို LRC မှတာဝန်ရှိသူတဦးအားအခုလိုပဲတွဲဆုံမေးမြန်းဖြစ်ခဲ့ပါတယ်ဟုတ်ကဲ့ကျွန်မနာမည်ပင်စတွန်သိန်းဖြစ်ပါတယ်ကျမကတော့ဖွံ့ဖြိုးရေးမန္တလေးအဖွဲ့ Local Resource Center ရဲ့အမှုဆောင် Director တယောက်ဖြစ်ပါတယ်ဒီနေ့ပွဲကတော့တကယ်တော့ကျမတို့ကဒီ community ထဲမှာရှိတဲ့ change agent ပေါ့နော်ပြောင်းလဲအောင်လုပ်ပေးသောပုံကိုယ်တွေပေါ့ဒီပုံကိုယ်တွေက community ထဲမှာနေတဲ့လူတွေပါအဲသူတို့ကနေပြီးတော့ LRC Research Team နဲ့အတူကျမတို့ရဲ့ဒီ change agent သူတို့က CA လို့ခေါ်ကြပါတယ်ဒီ change agent ကဘာလဲဆိုတော့သူတို့ရဲ့community တွေကိုသူတို့ဟာသူတို့တိုးတက်အောင်လှုပ်ရှင်တော်သူများ volunteer တွေပါပတ်စံတပြားမှမပေးရပါဘူးသူတို့အချိန်နဲ့သူတို့လုပ်နေတယ်သူတို့ဟာတိုးထမင်းစားပြီးတော့သူဟာသူဒီလုပ်ငန်းတွေကိုဝိုင်းပြီးလုပ်ပေးနေတာအဲ့တော့နှစ်နှစ်တာမှသူတို့ ਨੇ လက်တွဲလှုပ်လာတဲ့အခါမှာသူတို့ကိုပေးလိုက်တဲ့เนาะစွမ်းရည်အမျိုးစုံထဲမှာဒီ participatory researcher တစ်ခုပေါ့เนาะအဲ့တော့ဒီနေ့ဆိုရင်ကျမတို့ဒီမွန်မှာရှိသော CA တွေကရင်တနင်္သာရီနဲ့ Northern Shan State ရှမ်းပြည်ပေါ့နော်ရှမ်းပြည်ဟာဒီပါအကုန်လုံး CA တွေကကျမတို့စုလိုက်တာ80နီးပါးပေါ့နော်အဲ80နီးပါးဒီအကုန်လုံးကျမတို့နဲ့အတူဒီသုတေသနကိုလုပ်ခဲ့တော်သူတွေဖြစ်ပါတယ်သူတို့က data တွေကောက်ခဲ့ပါတယ်အဲ့တော့သူတို့ကိုခေါ်ဆောင်လာပြီးတော့ဒီသူတို့ကောက်ပေးလိုက်တဲ့ data တွေကသူ့ရဲ့ရလဒ်တွေကပါလေနော် research အနေနဲ့ဘယ်လို analyze လုပ်ပြီးတော့ဘယ်လိုကျမတို့เนาะ findings တွေဘယ်လိုရပြီးတော့ဘယ်လို recommendation တွေလုပ်မလဲဆိုတာအတူသူတို့ ਨੇ ကျမတို့ကဆွေးနွေးပြီးတော့အကုန်လုံးကပူးပေါင်းပြီးတော့ကျမတို့ကဘာတွေဒီ recommendation တွေမှာအများကြီးပါတဲ့အထက်မှာဘယ်လို prioritize လုပ်ပြီးတော့ဘာတွေကိုရှင်ကျမတို့က policy level ကိုတင်မလဲဆိုတာကိုဆွေးနွေးရပွဲဖြစ်ပါတယ်ရှင်ကျမတို့အရန်ပီတီဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီနေ့ကြည့်လိုက်မယ်ဆိုလို့ရှိရင်เนาะတကယ်တော့အောက်ခြေရတက်လာလူတွေအကုန်လုံးပါပဲအောက်ခြေရတက်လာပြီးတော့သူတို့ဒီတကယ်ပဲသူတို့ရဲ့เนาะသူတို့ရဲ့ရိုက်ရွာတွေမှာဖြစ်နေတဲ့အကြောင်းအရာတွေကိုသူတို့ဟာသူတို့ဖော်ထုတ်နိုင်တယ်သူတို့ဟာသူတို့ဖော်ထုတ်နိုင်အောင်လို့ကျမတို့ကအစလေးနည်းနည်းပဲထုတ်ပေးလိုက်တယ်သူတို့ရဲ့ရှိနေတဲ့เนาะအရေးချင်းတွေကိုကျမတို့ကနည်းနည်းလေး polish လုပ်ပေးလိုက်တဲ့အခါမှာသူတို့ဒီနေ့အထိเนาะဒီလိုနေရာမှာလာပြီးတော့ကျမတို့ရဲ့တကယ် researcher တွေနဲ့နော်လာဆွေးနွေးနိုင်နေဆိုတာဒီအရန်ကိုဂုံယူစရာလည်းရှိပါတယ်အဲ့တော့တကယ်တော့သူတို့ကဇက်ကောင်တွေကဒီ CA တွေပါပဲရှင်ဆက်လက်ပြီး Mr. Mani Kumar မှာ EIDHR Project နဲ့ပတ်သက်တာတွေကိုရှင်းလင်းပြောကြားခဲ့ပါတယ်အခမ်းအနားမှာရက်ဆာတအူးဖြစ်တဲ့ကိုပြင်းငင်းကျော်မလေးရက်ဆာပြုလုပ်ခဲ့စဉ်ကတွေ့ရှိခဲ့တဲ့အတွေ့အကြုံများနဲ့ပတ်သက်ပြီးအခုလိုပဲပြောကြားခဲ့ပါတယ်ကျွန်တော်နာမည်ပြင်းငင်းကျော်ပါကျွန်တော်တို့ research team နဲ့မှာကျွန်တော်ကတော့ဟို junior researcher အနေနဲ့တာဝန်ယူပါတယ်ခင်ဗျအဓိကဒီ research ကိုလုပ်ရတာကဟိုကျွန်တော် local resource center ပေါ့နော်သူတို့ကနေပြီးတော့ဒီသူတို့ရဲ့ဒီ project area တွေမှာရှိနေတဲ့ဒီသူတို့စိတ်ဝင်စားတဲ့အကြောင်းအရာတွေကိုလုတ်ခိုင်းတာပေါ့เนาะအဓိကတော့အကြောင်းအရာတော့မြေရလက်ရမြေ issue ပါတယ်နောက်တစ်ခုကကြတော့ဒီမူလာတန်းအလဲတန်းပေါ့အလဲတန်းဒီပညာရေးစနစ်ပေါ့နောက်တော့အလဲတန်းမှာဘာကြောင့်ကလေးတွေကြောင်းထွက်ရလဲဆိုတဲ့အကြောင်းတွေပေါ့เนาะကျွန်တော်တို့အ
အဲ့ဒါတွေကိုသိလာတာပေါ့အတွေ့အကြုံကတော့အဓိကကျွန်တော်တို့လောက်ကတာတော့ဒီလေယာမီတိမ့်စင်းမှုတွေကိုပြန်လည်တောင်းဆိုတဲ့အပိုင်းကိုကျွန်တော်တို့ research လုပ်ရတော့ပေါ့နော်တခြားသူတွေကတော့တခြားကောင်းတဲ့နေဖြစ်တဲ့အတွက်ဟိုကျွန်တော်ကောင်းတဲ့ကိုပဲအဓိကထားပြီးပြောပြသည်အဓိကတော့ဒီကတွေ့ဆုံကဟိုတွေ့ကြုံရတဲ့အတွေ့အကြုံကကြတော့အဓိကဟိုလေယာမီတိမ့်စင်းမှုတွေကိုသူတို့တွေအာဟိုအောင်မြင်စွာနဲ့ပဲဟိုပြန်ပြီးတော့ဟိုတောင်းဆိုနိုင်ခဲ့တယ်ပေါ့နော်အဲ့ဒီတွေ့ကြုံတွေကတော့တကယ်ကိုထူးခြားတဲ့တွေ့ကြုံတွေပါပဲဟိုအဓိကဒီ researchရရှိလာတဲ့ဟိုတွေ့ရှိချက်တွေကိုကျွန်တော်တို့ကတခြားသူတွေမျှဝေတယ်ပေါ့နော်ပြီးတဲ့အခါမှာသူတို့ရဲ့ဒီ research မှာသူတို့ရဲ့အမြင်တွေသူတို့ရဲ့အကြံပြုချက်တွေကျွန်တော်တို့ကထည့်သွင်းစဉ်းစားရတယ်ပေါ့ပြီးတဲ့အခါမှာသက်ဆိုင်ရာအစိုးရဖွဲ့သက်ဆိုင်ရာပုံမှန်ပတ်သက်တဲ့သူတွေပေါ့နော်ကျွန်တော်တို့ကဒီ research မှာတွေ့ရှိလာတဲ့အကြံပြုချက်တွေအားလုံးကိုကျွန်တော်တို့တိုက်တွန်းလို့ကြမှုလုပ်တဲ့အတွက်ကြောင့်မို့ထားကဒါကောင်းမွန်တဲ့အလုပ်တစ်ခုဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဆက်ပြီးတော့ level ကြီးကြီးမှာ research တွေဆက်လုပ်ဖို့လိုတယ်ပေါ့ဒါမှတော့မှန်ကန်တဲ့ thinking နဲ့ညီမှန်ကန်တဲ့ဟိုအခြေအနေတွေကျွန်တော်တို့သိရမှာပေါ့နော်စီမံချက်ရဲ့အဓိကရည်ရွယ်ချက်ကတော့လူအခွင့်အရေးအသိမြင်ဖွင့်ပေးခြင်းနဲ့ဥရောပရေးရာမူဝါဒပြောင်းလဲမှုများအတွက်တိုင်းရင်းသားလူမျိုးစုများအာနေပြည်အနေရကြရောက်လွယ်သောလူထုများနဲ့အတူတကွပူးပေါင်းပါဝင်လာနိုင်အောင်လှုပ်ဆောင်ပေးရန်ပဲဖြစ်ပါရယ်ခင်ဗျာဒီနေ့ခန်းနာကိုတက်ရောက်လာသူတဦးကိုလည်းအခုလိုပဲတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်ဆရာမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါဆရာရဲ့အမည်နဲ့ဒီဆရာတို့အဖွဲ့အစည်းကိုမိတ်ဆက်ပေးပါခင်ဗျာကျွန်တော်နာမည်ကဦးဟယ်ရီထင်းဆိုဖြစ်ပါတယ်ကျွန်တော်ငိမ့်ဖော်မေးရှင်းမှာအကြီးတန်းပြည်သူဆက်ဆံရေးရရှိဖြစ်ကျွန်တော်တာဝန်ပတ်ဆောင်ရှိပါတယ်ဟုတ်ကဲ့ပါဆရာအနေနဲ့ဒီ LRC ကနေပြီးတော့ကျင်းပပြုလုပ်တဲ့ဒီ reset ခန်းနာကိုလာရောက်တက်ရောက်ဖြစ်ပုံသိရှိကြပါတယ်ခင်ဗျာကျွန်တော် LRC နဲ့ကျွန်တော်တို့ဖွဲ့စည်းတော်များLRC ရဲ့ကျွန်တော်တို့မိတ်ဆွေဖွဲ့စည်းတို့ဖြစ်ပါတယ်။နောက်ပြီးတော့ LRC နဲ့ကလည်းမကြကနဆိုလို့ပေါ့ကျွန်တော်တို့ဒီအဖွဲ့စည်းတွေကြားမှာသူစီဝေးတွေ workshop တွေ seminar တွေတို့လုပ်ပါတယ်။လုပ်တဲ့အခါတို့မြန်မာနဲ့ကျွန်တော်တက်ပါတယ်။ဒီတစ်ခါကျတော့ထူကြတာတကူကကျွန်တော်တို့ကိုယ်တိုင်ကလည်းသူတင်နာအရင်တော့လုပ်ခဲ့တယ်2017နဲ့2012မှာကျွန်တော်သူတင်နာလုပ်ခဲ့တယ်လက်ရှိလည်းသူတင်နာရဲ့လုပ်ဆဲပဲဖြစ်တယ်။ဖြစ်တဲ့ဆိုတဲ့အခါကျတော့ဒီခန်းသားလေးကလည်းကျွန်တော်တို့ဒီသူတင်နာနဲ့ပတ်သက်တဲ့ခန်းသားလေးဆိုတဲ့အပြင်မှာတက်မဲ့ပုဂ္ဂိုလ်တွေကိုယ်တိုင်ကလည်းဒီသူတို့ LRC ရဲ့ change agent ကိုရပုဂ္ဂိုလ်တွေလည်းပါတယ်ပါတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့လုပ်ခဲ့တဲ့တွေ့ကြုံလေးတွေကိုကျွန်တော်မျှဝေပေးမယ်ဆိုရင်ကျွန်တော်တို့ကိုယ်တိုင်လည်းဒီမှာသင်ယူရရှိတာလေးလည်းသင်ယူမယ်ကျွန်တော်တို့တွေ့ကြုံခဲ့ပြီးတဲ့တွေ့ကြုံလေးလည်းမျှဝေမယ်ဆိုရင်အားလုံးတွေ့ကြိုးရှိမယ်နောက်ပြီးတော့ကျွန်တော်တို့ရဲ့တွေ့ကြုံတွေသင်ယူမယ်ဆိုရင်သူတို့လက်ရှိလုပ်တဲ့လုပ်ငန်းတွေမှာပို့ပြီးတော့တည်ရောက်မယ်လို့ဒါကျွန်တော်လည်းထင်နေပြကြအောင်ဒါကျွန်တော်ဝမ်ပန်တတနဲ့ပဲကျွန်တော်ဒီစီဝေးတက်ပါလေ။ဟုတ်ကဲ့ပါဆရာတို့အနေနဲ့ဒီ reset ပြုလုပ်ခဲ့စဉ်ကတွေ့ကြုံခဲ့တဲ့အတွေ့အကြုံများနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါခင်ဗျာ။ကျွန်တော်တို့ငိမ့် foundation တွေက2017နဲ့2010မှာတိုင်းရင်းသားကလေးတွေပေါ့ပမာစကားမတက်တဲ့ဒါမှမဟုတ်ပမာစကားတမျက်မှုအင်မတန်အားနည်းတဲ့ကလေးတွေနဲ့ပတ်သက်ပြီးတော့သူတို့စာသင်ခန်းထဲမှာပမာစကားနဲ့သင်တဲ့အတွက်ကြောင့်သူတို့တွေတွေ့ကြုံရတဲ့ဘာသာစကားခက်ခဲပေါ့ကျွန်တော်တို့language barrier ပေါ့လေအဲ့ဒါကိုသူတင်နာကျွန်တော်လုပ်ခဲ့ပါတယ်သူတင်နာလုပ်ခဲ့တဲ့ရလတ်ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့နိုင်ငံတော်စုဝပညာရေးဝန်ထမ်းတော်ကိုလည်းကျွန်တော်တို့ကဒီသူတင်နာရလတ်တွေကိုလည်းကျွန်တော်တို့ညှဝေပြီးတော့ကျွန်တော်တို့ပြေးခဲ့ပါတယ်နောက်ပြီးတော့သူတင်နာသူရှိချက်တွေကိုလည်းကျွန်တော်စာအုပ်အနေနဲ့ကိုကျွန်တော်တို့ထုတ်ပြန်ထုတ်ဝေခဲ့ပါတယ်ဟုတ်ကဲ့ပါဒီလို research ပွဲခန်းတာတွေပြုလုပ်ပေးတဲ့ပုံမှာဆရာရဲ့အမြင်ကိုလည်းသိချင်ပါတယ်ခင်ဗျာโอเคကျွန်တော်အနေနဲ့ကဒီလိုခန်းသားမျိုးကလိုအပ်ပါတယ်လို့ဒါကျွန်တော်ဟိုရင်းနေတဲ့တွေရပဲကျွန်တော်ပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုနေရာမျိုးမှာကျွန်တော်တို့ကအချင်းချင်းတွေ့ဆုံပြီးတော့ကျွန်တော်တို့မတွေ့ဘူးတဲ့ပုံစံတွေနောက်ကျွန်တော်တို့မသိသေးတဲ့ဟို network တွေပေါ့ဒီဖွဲ့စည်းတွေကဒီလိုလုပ်ငန်းတွေလုပ်နေကြပါလားဆိုတာသိရတဲ့တည်းလေကျွန်တော်ဝမ်းသာပါတယ်။နောက်တစ်ချက်ကလည်းကျွန်တော်နိုင်ငံမှာသူတင်တဲ့လုပ်ငန်းတွေကအများကြီးလုပ်ဖို့လိုတယ်ဆိုတာလည်းကျွန်တော်ကပြောချင်ပါတယ်။ဘာမှသူတင်တဲ့လုပ်မှာပဲကျွန်တော်တို့ကအချက်လက်ကန်ကန်လုံလုံနဲ့ကျပ်ပနာရက်တည်းရဲ့အခြေအနေတွေပြဿနာတွေဘယ်လိုဖြေရှင်းတင်တယ်လဲဆိုတော့အပိုင်းတွေကိုသက်ဆိုင်ရာတာဝန်ရှိတဲ့လူတွေကဒါဆက်ပြီးတော့တင်ပြနိုင်မှာဖြစ်တဲ့အတွက်ကြောင့်ဒီလိုခန်းနာမျိုးတွေမကြခဏလုပ်ပြီးဖို့လူတွေဆိုတဲ့အကြောင်းကိုလည်းဒါကျွန်တော် LRC ကိုလည်းကျေးဇူးတင်ရင်းနဲ့ပဲကျွန်တော်ပြောပြအဲ့နော်လူအခွင့်ရေးဆိုင်ရာရုပ်သံဗီဒီယိုများအားပြသခဲ့ကြပြီးနောက်အမတ်တရဓာတ်ပုံများရိုက်ကူကဒီကနေ့အခမ်းအနားအောင်မြင်စွာပြုမြောက်ခဲ့ပါတယ်ပရိသတ်များခင်ဗျာ
Local Resource Center LRC ကနေကျင်းပပြုလုပ်တဲ့သူတေသနာစာရန်ဝင်ဟာချင်းခန်းနာနဲ့အတူတကွပူးပေါင်းတည်ပြီးဆွေးနွေးပွဲခန်းနာကိုပရိသတ်များကြည့်ရှုပြီးကျင်းတဲ့အားရနှစ်သက်ကြမယ်လို့ယုံကြည်မိပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပင်တင်ရှိပါတယ်ခင်ဗျာ။